အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G1 သင်ယူအခန်း7ရဲ့ Lesson-4 ပဲဖြစ်ပါတယ်ဆရာတို့ပုဒ်စာနံပါတ်4ကိုဆက်လက်လေ့လာလိုက်ရအောင်ပါအောက်ပါတို့ကိုပေါင်းပါလို့ပြောထားပါတယ်ခွန်အပေါင်း3 10ပဲဖြစ်ပါတယ်နောက်ထပ်တစ်ပုံခွန်အပေါင်းခွန်14ပဲဖြစ်ပါတယ်ရှစ်အပေါင်း9 73ပဲဖြစ်ပါတယ်ခွန်အပေါင်း8 15ပဲဖြစ်ပါတယ်ကိုအပေါင်း4 73ပဲဖြစ်ပါတယ်ခွန်အပေါင်း9 16ပဲဖြစ်ပါတယ်6အပေါင်း9 17ပဲဖြစ်ပါတယ်10အပေါင်းခွန်19ပဲဖြစ်ပါတယ်ခွန်အပေါင်း6 73ပဲဖြစ်ပါတယ်ခွန်အပေါင်း12 19ပဲဖြစ်ပါတယ်ခွန်အပေါင်း17 18ပဲဖြစ်ပါတယ်ရှစ်အပေါင်း9 19ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့ပုဒ်စာနံပါတ်4ရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ